မြန်မာပြည်ရဲ့အကောင်းဆုံးမဟာမိုဘိုင်းဗီဒီယိုရုပ်ကြီးမဟာမိုဘိုင်းအပလီကေးရှင်းတွင်အသက်ဆက်ဆက်မြန်မာဗီဒီယိုဇာတ်ကားများ၊ရုံတင်မြန်မာရုပ်ရှင်ဇာတ်ကားများကိုဇွန်လအတွင်းကံမှတန်တဲ့69ကြက်မြန်မာပြည်ရဲ့အကောင်းဆုံးမဟာမိုဘိုင်းဗီဒီယိုရုပ်ကြီးအင်ကျက်သွားရယ်ပဲပြောရမလားအဲဘလို့ခေါမလဲကိုလည်းဟိုတင်တော့တင်ပြီးပြီပေါ့နော်ဒါပေမဲ့ကိုဘာလို့လုပ်ကြီးလဲအိုးတင်ချင်တော့အရင်တော့ဆိုငယ်တော့ကလေညီမဆိုစိတ်ညစ်ညစ်တယ်ဘသူကဘလို့ဆိုအရန်တင်တယ်ကို့ဆိုရင်အရန်နည်းနည်းနေတာနဲ့ကို့ကိုကို့ private ဆန်ဆန်လေးနေတယ်ပြောရမလားပေါ့နော်အဲ့လိုဖြစ်သွားရင်ခုဆိုရင်အဲ့လိုကြီးဘာလို့လုံးတိတ်မတင်တော့ဘူးကို့အမှုပညာနဲ့ပတ်သက်တာလေးပဲတင်တယ်ပုံတော်မှမမှန်မတင်ပြဘူးအဲ့လိုဖြစ်နေတာအခုကဘလို့ပြောရမလဲသူများတွေကို့အရွယ်လေးပဲယူသွားကြတွေ့ရပေါ့နော်ဟိုဒါတော့ကောင်းပါရဲ့သူတို့တွက်ကောင်းတာသူတို့ရွေးချယ်တာပေါ့ဒါပေမဲ့ညီမအနေနဲ့ကြတော့ပျော်ခြင်းသေးတယ်ဟိုအသက်ငယ်လေးမှမယူခြင်းသေးဘူးဘလို့လည်းမသိဘူးဒါကိုယ်စိတ်နဲ့ကိုပေါ့နော်ညီမကြတော့မယူခြင်းသေးဘူးယူဖို့စဉ်းဖို့မစဉ်းစားသေးရယောက်ျားယူဖို့ဆိုတာဤစားမတာအဲ့လိုမစဉ်းစားခြင်းသေးဘူးတိတ်ပြီးတော့ပြောချင်ပါတယ်ဟို body shaming ကညီမတို့စီမှာမဟုတ်ဘူးသူများနိုင်ငံတွေမှာလည်းရှိတယ်ပေါ့နော်အဲ့လိုဝါရင်လဲဝါလို့ပိန်တော့လဲပိန်လို့အဲ့လိုမပြောရပူရလဲပူလို့ရှည်တော့လဲရှည်လို့တင်မလားညီမဆိုလဲအဲ့လိုပဲလေဟိုဟိုလာတယ်လို့ဟိုသူများတွေစီမှာပြောပြမယ်လေဒီမှာကျပိန်နေရှည်တယ်ဂလန်ဂလာကြီးပြောခင်ရဝါတော့လဲဝါမာကြီးအဲ့လိုပြောခင်ရဒီမှာတင်မလားပူတော့လဲဂျပူမဆိုဘယ်မှမလွတ်ဘူးအဲ့ body shaming လို့တာညီမလုံးဝအာမပိန်ဘူးညီမကိုယ်တိုင်လဲအဲ့လိုကြိုက်ဘူးကိုလည်းသူများအောင်မပြောဘူးအဲ့လိုမျိုးဟို body shaming မလုပ်သင့်ဘူးလို့ထင်တယ်ဘယ်သူမှ perfect မရှိဘူးပြောနေတဲ့လူတွေကိုယ်တိုင်လည်းပဲဟိုကိုကိုကိုရောပြန်ပြီးတော့စဉ်းစားတင်တယ်ပေါ့နော်ကိုရောသူများအဲ့လို body shaming လုပ်ရင်ကြိုက်လားပေါ့အဲ့လိုမျိုးပေါ့အဲ့ကိုချင်းစာစိတ်လေးထားပြီးတော့အဲစင်ကျင်စေချင်ပါတယ်ညီမတို့ဟုတ်ကိုမဆိုင်နေလို့ကိုကကိုလာတယ်တင်ကိုကဆိုဝေးဝါတာပိန်တာလည်းမဆိုင်ကိုကဝေးချင်တာဝေးလို့ရတယ်လို့โอ้ညီမအမေဆိုလဲအဲ့လိုပဲသူကဝါတဲ့ခါကျဟိုဟာမိုးရေဒီဟာမိုးတခါလေးကြာရှိတယ်ဟဲ့ငါဝါနေလားဘာကူးဆိုင်နေရလဲကိုကလာထင်ကြိုက်တာတာဝင်လို့ဟိုအဲ့လိုမျိုးပဲအဲ့လိုစိတ်မျိုးပဲမွေးစေချင်တယ်ပိန်လဲပဲကိုကိုကိုယုံကြည်မှုရှိရှိနဲ့ကိုနေချင်တယ်လို့နေကိုဝေးချင်တယ်လို့ဝေးပါလို့ဝါလဲဘသူသူကသူပြောချင်တယ်လို့ပြောပါစေကိုကိုလာရဲ့လို့စိတ်ကူတာတွင်းတာလဲအပီရောကြာပြိတ္တတွေကိုအမြဲတမ်းအားပေးပါလို့ချာချာပြောချင်ပါတယ်အဲဗီဒီယိုကားရင်လည်းအဆက်ပြတ်လို့လည်းစိတ်မညစ်ပါနဲ့လို့ရုပ်ရှင်ကားကြီးဇက်တိုက်ရိုက်နေရမလို့ပါလို့ရုပ်ရှင်ကားကြီးထွက်လာတဲ့ခါကျရင်အားပေးပါလို့